ီဗီဒီယိုလေးကိုမစားခင်ဗီဒီယိုရဲ့အောက်မှာရှိတဲ့ subscribe နဲ့ notification bell လေးကိုနှိပ်ပေးကြပါဦးရှင်။အားလုံးမင်္ဂလာပါရှင်။ Grace Blue ရဲ့ Mystery ခန္ဓာကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါရစေ။ပထမအဆုံးအနေနဲ့အခုဗီဒီယိုလေးကိုဝင်ကြည့်ပေးကြတဲ့ကျမတို့ရဲ့ page လေးကိုအမြဲဆောင်ကြည့်အားပေးနေကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတူးတင်ပါတယ်လို့အရင်ဦးဆုံးပြောချင်ပါတယ်။ဒီနေ့မှာတော့ကျမတို့ရဲ့ Grace Blue Mystery ခန္ဓာကနေပြီးတော့ကမ္ဘာပေါ်မှာရှိတဲ့ထူးဆန်းအံ့ဩဖွယ်ရာကြောက်စရာအကြောင်းအရာတွေကိုအားလုံးရဲ့ရှေ့မှာကိုပြန်လဲခေါ်ဆောင်လာပါပြီနော်။ဒီနေ့မှာအားလုံးအတွက်အင်တာနက်ပေါ်မှာဘယ်တော့မှသွားပြီးတော့ဝေမကြည့်တဲ့အန်ဒီရရှိလာတဲ့ကြောက်စရာ WhatsApp ငါးခုကိုတင်ဆက်ပေးတော့ပါမယ်။အသေးတရားရနဲ့ဆက်လက်ကြည့်ရှုအားပေးကြပါအောင်ရှင်။နံပါတ်5တေမင်းနိုင်အားလုံးမေးကိုယ့်ရဲ့အသေးဆုံးမရက်ကိုအတိအကျသိရမယ်ဆိုရင်သိချင်ကြပါသလား။ဒီလိုအရာမျိုးတွေကိုတော့ယုံကြည်ဖို့ခဲယဉ်နိုင်ပါတယ်ဒါပေမဲ့ဒီလိုသေဆုံးမဲ့ရက်ကိုအတိအကျသိရှိနိုင်တယ်လို့တချို့လူတွေကသတ်မှတ်ထားကြတယ် Jacklaw လို့ခေါ်တဲ့ website လေးကိုပထမဦးဆုံးမိတ်ဆက်ပေးချင်ပါတယ်ဒီ website လေးကိုဝင်ကြည့်ပူကြတဲ့တချို့သူတွေကတော့ဒါဟာအမှန်တကယ်ကိုသေဆုံးမဲ့ရက်ကိုအတိအကျသိနိုင်တယ်လို့ပြောထားကြပြီးတော့ဘယ်လိုသိရှိနိုင်မလဲဆိုတာကိုပါဝေမျှပေးထားကြပါတယ်သူတို့ရဲ့ပြောပြချက်တွေအရာတော့ဒီ website တွေကိုဝင်လိုက်တဲ့ခါမှာပထမဆုံးကိုယ့်ရဲ့မွေးနေ့မွေးလမွေးနေ့နဲ့အရက်ကိုအလေးချိန်တွေကိုရိုက်ထည့်ခိုင်းပါလိမ့်မယ်။အဲ့ဒါတွေရိုက်ထည့်ပြီးရင်တော့ကိုယ့်ရဲ့တည်ဆုံးမဲ့ရက်ကိုအတိအကျပေါ်လာတယ်လို့သိရပါတယ်။ဒါဟာအင်မတန်မှစိတ်ဝင်စားစရာကောင်းပြီးတော့ခြောက်ခြားစရာကောင်းလာပါတယ်။ဒီလိုစိတ်ဝင်စားစရာကောင်းနေဆိုပြီးတော့ဒီ website တွေကိုတွားပြီးတော့ဝင်ပြီးတော့မကြည့်လိုက်ပါနဲ့လို့အန်ဒီရေများလုံးလို့ပါရှင်ထပ်ပြီးတော့တတိပေးချင်ပါသေး Don't click this website နံပါတ်4 Take this lollipop ဒီ website ကိုအပြင်ပန်းကကြည့်မယ်ဆိုရင်တော့ lollipop ပုံစံလေးနဲ့ဒါမှန်လို့ပဲထင်ကောင်းထင်နိုင်ပါသေးဒါပေမဲ့အဲ့ဒီ website တွေကိုရောက်သွားပြီဆိုတာနဲ့ခြောက်ခြားစရာ corridor ကြီးကိုပထမအဦးဆုံးစတွေ့ရပါလိမ့်မယ်တခင်နေမှာတော့ကြောက်စရာခြောက်ခြားစရာကောင်းလာတဲ့မျက်နှာကြီးနဲ့လူကြီးတယောက်အံ့ဩစရာကောင်းစွာပဲကိုယ့်ရဲ့ Facebook ပို့တိုတွေနဲ့ message တွေကို browsing လုပ်ပြီးတော့စောင့်ကြည့်နေတာကိုတွေ့ရပါလိမ့်မယ်ပုံစံကချွေးတန်ရွှဲရွှဲနဲ့ညံပန်းနှိပ်စက်ရတာကိုပျော်မွေးတဲ့ပုံစံကြီးပဲဖြစ်ပါလိမ့်သူတို့ရဲ့အကောင်နဲ့အသိကိုအပေါ်တည်းရင်လိုက်ရှာနေပါတယ်လိုက်ရှာပြီးတော့ဘာလုံးမလေးဆိုတာကတော့စိတ်ဝင်စားစရာခြောက်ခြားစရာကောင်းလာပါလိမ့်လို့သူရဲ့ပုံစံကတကယ်ကိုသိစီကိုလာပြီးတော့အတက်မှလာတေးကြတာကတော့သူကတကယ်ကိုလူလိုက်တတ်တဲ့ပုံစံကြီးပဲဖြစ်ပါတယ်တကယ်ကိုခြောက်ခြားစရာကောင်းလာပါလိမ့်ကျမတို့အခုပြောနေရင်းနဲ့ချက်သိန်းကြီးတစ်ဖြန်းဖြန်းထားမိပါတယ်နံပါတ်3 reddit.com ဒီ website လေးကတော့တကယ်ကိုဆက်ဆုပ်စရာကောင်းလာတဲ့အရာတွေနဲ့ပြည့်နှက်နေတာမို့လို့နှလုံးရောဂါရှိတဲ့လူတွေအပြင်တာမန်လူတွေတောင်ဝင်မကြည့်တဲ့ website မျိုးပဲဖြစ်ပါတယ်။ဒီ website ကိုဝင်ကြည့်ကြတဲ့သူတွေကဒီထဲမှာတေသူတွေရဲ့ video တွေကိုလာရှာတာပဲဖြစ်ပါတယ်။ဒါဟာတကယ်ကိုထူးဆန်းလာပါတယ်နော်။လူတော်များများကများသောအားဖြင့်အနှိမ့်ချာယုံလူသက်တဲ့ video တွေလူသေးတဲ့ video တွေကိုကြည့်ရှုဖို့ညှင်းတက်ကြပါတယ်။ဒါပေမဲ့ဒီ website ကိုတော့ subscribe လုပ်ပြီးတော့ကြည့်ရှုသူလူအယောက်ပေါင်း 3,000 နဲ့အထက်ရှိလို့နေပါတယ်။အသုံးပြုသူတွေကဘာကြောင့်ဒီ website ထဲမှာမှတေသူတွေရဲ့ video တွေကိုလာရှာကြတာလဲဆိုတာရှင်းရှင်းလေးပါနော်။ရှာရည်ဆိုတဲ့ကအဲ့ဒီ video တွေကြီးပဲအဲ့ဒီ website ထဲမှာရှိနေလို့ပါ။အဲ့ဒီ website ရဲ့စီးနင်းတစ်ခုကတော့ဒီမှာတင်မဲ့ video တွေမှာပါတဲ့တည်ဆုံးနေသူတွေကလူပဲဖြစ်ရမယ်။အခြားတတ္တဝါတွေမဖြစ်ကြဘူး။ပြီးတော့လေပါတဲ့သူတွေကတည်တဲ့လူတွေပဲဖြစ်ရမယ်။အကယ်၍ဒီ website ထဲမှာကျမတို့ video တင်လိုက်ပြီးထားပါတော့။ဒါဆိုလို့ရှိရင်အဲ့ဒီ video ကတည်တဲ့လူပါတဲ့ video မဟုတ်ဘူးဆိုရင်တော့
အဲ့ဒီ website က admin ကကျမတို့ post တင်ထားတဲ့ video ကိုတေချာပေါက်ဖြတ်ပြစ်ပါလိမ့်မယ်။လူသိ video ဆိုလို့ပရိသတ်တို့နားမရှင်းဘူးဖြစ်သွားနိုင်ပါတယ်။ဥပမာပြောရမယ်ဆိုရင်တော့တနေရာမှာလူတစ်ယောက်ကစိုင်ကင်မောက်တဲ့ accident ဖြစ်ပြီးတော့သေဆုံးသွားတယ်။အဲ့ဒီခါမှာသူ့ရဲ့ပျက်စီးနေတဲ့နှလုံးနဲ့သူ့သေဆုံးနေတဲ့ပုံဒါမှမဟုတ် video ကိုအဲ့ဒီ website မှာတင်လို့ရတယ်။နောက်ပြီးတော့အဲ့ဒီ video မျိုးတွေကိုလည်းအဲ့ဒီ website မှာတင်ထားတာကိုတွေ့နိုင်ပါတယ်။ဘယ်နေရာမှာဘလို့ပုံစံမျိုးနဲ့ပဲတည်တည်တည်ပြီးသားသူတွေရဲ့ post ဒါမှမဟုတ်တည်ဆုံးပြီးသားသူတွေရဲ့ပျက်စီးနေတဲ့ခန္ဓာကိုယ်အစိတ်အပိုင်းဘေးအရာကိုမဆို post တွေ video တွေတင်လို့ရတယ်လို့ဆိုလိုတာပဲဖြစ်ပါတယ်။ဒါကြောင့်လေဒီ website လေးကို reddit.com ဆိုတဲ့နာမည်အပြင်Watch people time ဆိုပြီးတော့လူသိများတာပဲဖြစ်ပါတယ်။နံပါတ်1 humanleather.com.uk ဒီ website ရဲ့နာမည်ကိုတော့ရုတ်တရက်ကြားလိုက်မယ်ဆိုရင်လူချင်းတို့ easy ကြီးပါကွာမရှိတော့ပါဘူးမဖြစ်နိုင်ဘူးလို့ထင်ကောင်းထင်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့လူသားတည်း website ဆိုတော့လူချင်းတို့ရဲ့နားထဲမှာစိန်ကောင်းစိန်နေနိုင်ပါတယ်။ဒါပေမဲ့ဒီ website ဟာ internet မှာတကယ်ရှိလို့နေပါတယ်။ဒီ website ကတည်ပြီးသားသူတွေရဲ့အရေးပြားကိုအရေးသွေးကောင်းတဲ့ leather တွေအဖြစ်ပြောင်းလဲလိုက်ပြီးတော့ဝေသူတွေတောင်းဆိုသမျှလူသုံးပစ္စည်းတွေကိုလူသား leather နဲ့ပြုလုပ်ဖန်တီးပေးပြီးရောင်းချwebsite တစ်ခုပဲဖြစ်ပါတယ်။ဥပမာကပတ်ဆိုလို့ရှိရင်လူသားလေသာနဲ့ပြုလုပ်ထားတဲ့ကပတ်ပတ်စံအိတ်ဆိုရင်လေလူသားလေသာပတ်စံအိတ်ဒီလိုမျိုးပစ္စည်းလေးတွေကိုဖန်တီးပေးတာပဲဖြစ်ပါတယ်။သူတို့တွေရဲ့ဈေးနှုန်းတွေကတော့တစ်ခုကို14,000 dollar ကုန်ကြပါတယ်။ဘာလို့အဲ့လောက်တောင်ဈေးကြီးရလဲမသိဘူးနော်။ကျွန်မထင်တာကတော့အဲ့ဒီအရာတွေဟာလူသားတွေရဲ့အရေးပြားကို leather အဖြစ်ပြောင်းလဲအသုံးပြုပြီးဖန်တီးထားတာကြောင့်တော့ဖြစ်နိုင်နေနော်။ဒါဟာတကယ်ထူးထူးဆန်းဆန်းမှာပဲနော်။ကျွန်တော်အရင်တော့အကြောက်ကြတာကကျစ်တဲ့အရေးပြားနဲ့ပြုလုပ်ထားတဲ့ပတ်စံအိတ်တို့အနှွေးတဲ့တို့ဒီလိုမျိုးတရိတ်ဆန်တွေရဲ့အရေးပြားနဲ့ပြုလုပ်ထားတဲ့အရာတွေရှိရဲဆိုပြီးပဲကြောက်ကြတာပါပြီးတော့ဒီအရာတွေဟာဈေးကြီးတယ်ဒီလိုမျိုးပဲကြောက်ထားပါတယ်ဒါပေမဲ့အခုတော့လူအရေးပြားနဲ့လှုပ်ထားတဲ့ပတ်စံအိတ်တွေအရန်ကိုအံ့ဩစရာပါပဲနော်နံပါတ်1 creepypastor.com ဒီ website ကတော့အရန်ကို6ချားစီဟာကောင်းလွန်ပြီးတော့အန္တရာယ်ရှိလွန်းလို့ကျမတို့နံပါတ်1နေရာမှာထားပေးထားတာပဲဖြစ်ပါတယ်ဒီ website ရဲ့နာမည်ကတော့ creepypastor.com ပဲဖြစ်ပါတယ်ထောင်ပေါင်းတောင်ပေါင်းများစွာသောကြောက်စီဟာအကောင်းဆုံးအကြောင်းအရာတွေကိုဖတ်ရှုခြင်းနဲ့ဆိုရင်တော့ဒီ website ကကြောက်စီဟာတွေနဲ့ပြည့်နေနေရမို့လို့အထူးသင့်လျော်လာပါတယ်ဒါပေမဲ့ဒီ website ရဲ့ကြောက်စီရအကောင်ဆုံးအကြောင်းအရာတွေကမှနာမည်ဆိုးနဲ့ကြော်ကြားလှတဲ့6ချားစီရ Slenderman Story ဟာဆိုရင်တော့ဖတ်ပြီးလို့ရှိရင်အရန်ကိုအန္တရာယ်ကြီးမှလှပါတယ်။ဘာကြောင့်လဲဆိုတော့ Creepy Poster website ရဲ့အချို့ပရိသတ်တွေက website တွေက story တွေအကြိုင်လိုက်ပြီးတော့အတုခိုးတတ်ကြသလိုတခါကလေ Witch Consent ပြည်နယ်ကမိတ်ကလေးနှစ်ယောက်ဒီ website ကိုကြည့်ရှုပြီးတော့သူတို့ရဲ့တငယ်ချင်းတွေကို16ချိန်တိုင်တိုင်ဓာတ်နဲ့ထိုးပြီးတက်ပစ်ဖို့ကြိုးစားခဲ့ကြပါတယ်။နောက်ပိုင်းမှာတော့သူတို့ကိုရဲတွေကဖမ်းမိပြီးစစ်ဆေးမေးမြန်းခဲ့ပါတယ်။တရားခံမင်းလေးနှစ်ယောက်ရဲ့ပြောပြချက်အရတော့သူတို့ဒီလိုလူတက်ဖို့ကြိုးစားခဲ့ကြတာဟာမကောင်းဆိုးဝါးကိုရစ်ပူစော်ဖို့အတွက်လို့သိရပြီးတော့ဓာတ်ရီအားလုံးဟာ Creepy Poster website တွေက Slenderman Story ရဲ့လွှမ်းမိုးမှုကြောင့်လို့သိခဲ့ရပါတယ်။